也生来嘛，离的那弟弟也过来嘛，我们那乡里也过来嘛。可讲下了被多的人了是了的，你今年阿面大多少的人，大家那你比是了，大家的钱都破。衰龙里的，真的也衰龙里的嘛，ဒီနေ့ခီးတို့လေးတစ်ခုထပ်ပါမနေ့ကလာပြီးနေ့ဘယ်မှမသွားလိုက်ရလို့ဒီနေ့ခီးတို့လေးတစ်ခုထပ်ပါမယ်ဘယ်လဲဆိုတော့ကျွန်တော်နဲ့သူစုံလေးလိုက်ကြည့်ကြနေရတော့နည်းနည်းပြင်းတယ်ကျန်တယ်သွားမှာအားနေတော့ကြရအောင်အားနေရှင်မွေးရဆက်ပြီးသူကတော့များတယ်မတအောင်စီရပါလားလူကြီး2ယောက်ကလေး3ယောက်ပါဝင်တယ်ကျွန်တော်တို့မိသားစု9ယောက်อ่ะဆိုရင်စော်ကြည့်တဲ့ Volti ဆိုင်ကယ်လေးနဲ့အတူဘီလင်းမျိုးနယ်ကနေကြိုက်ထုံမျိုးနယ်ကြိုက်ထီယိုတောင်ကြီးမှာရှိတဲ့ကရက်ချောင်အပန်းဖြင့်နေရာလေးကိုဒီကနေ့ရောက်ရှိခဲ့ပါတယ်အိမ်ကနေမနက်10:00နာရီကျော်မှထွက်ပြတာမို့မတ်လာရဲ့နေရာလဲပေါ်ပူအောက်ပူနဲ့မို့အတော်လေးပူသလိုခံစားရပါတယ်ဘီလင်းကနေကြိုက်ထုံကိုသွားမယ်ဆိုရင်လမ်းက2လမ်းရှိပါတယ်မော်လမြိုင်ရန်ကုန်ကားလမ်းမကြီးရဲ့ဇုတ်တုတ်ကြိုက်ထီဆောင်လမ်းခွဲကနေဝင်သွားပြီးတော့ကြိုက်ထုံမျိုးကိုပြန်ပေါက်တဲ့အတွင်းလမ်းရဲ့စောစောကပြောတဲ့ရန်ကုန်မော်လမြိုင်ကားလမ်းမကြီးဖြစ်တဲ့အပြင်လမ်းရဲ့ဆိုပြီးလမ်းနှစ်သွယ်ရှိပါတယ်ကျွန်တော်တို့ကလည်းအလုပ်ကိစ္စလေးတစ်ခုရှိနေတာကြောင့်စောတုတ်ကြိုက်ထီဆောင်လမ်းခွဲကိုပဲရွေးချယ်ခဲ့ပါတယ်တွင်းလမ်းဖြစ်ခြင်းကြောင့်ရွာစဉ်ရွာတန်းတွေအများကြီးဖြတ်ရတယ်လို့တောင်တွေကိုလည်းပတ်ပြီးတော့မောင်းနှင်ခဲ့ကြရပါတယ်လမ်းတစ်လျှောက်မှာတော့ကော့ကတော့နိုင်ပွန်တစ်တူကျွန်းမူတင်စောက်တုတ်တောင်စွန်းတောင်ကြီးကင်းရွာပေါက်တော်ရကန်နယ်မရွာကြိုက်ပိဇွဲကလာစတဲ့ရွာတွေအစဉ်အတိုင်းဖြတ်တန်းမောင်းနှင်ကြပါတယ်လမ်းတစ်လျှောက်မှာတော့ရွာတွေလည်းရှိသလိုလေကွင်းတွေစမ်းကြောင်းတွေတောင်တွေကိုလည်းတလှဲစီဖြတ်တန်းကြရပါနွေရာသီဖြစ်တာကြောင့်ဘိုးရင်းတို့စောင်းရင်းတို့မှလိုစိမ့်ဆူလှပတဲ့မြင်ကွင်းတွေတော့အရန်ကြီးမတွေ့ကြဘူးဒါပေမဲ့တောတောင်ရှိတဲ့အရက်ဒေသဖြစ်တာကြောင့်တချို့သောနေရာတွေမှာတော့ဆင်းဆူဆူအခြေအနေမျိုးလေးတွေနဲ့မြင်တွေ့ကြရပါသေးတယ်ဒီကြားထဲမှာအပန်းပြည့်ခရီးတို့လေးတွေနှစ်ခါလောက်ထပ်ပစ်ခဲ့ပေမဲ့လည်းအကြောင်းမျိုးကြောင့်ဗီဒီယိုမှတ်တမ်းလေးတွေတော့မရိုက်ဖြစ်ခဲ့ကြပါဘူးစောင်းကုတ်မျိုးဦးကလာဖြစ်လာတာကြောင့်အပူရှင်ကလည်းတနေ့တစ်နေ့တိတိတတ်တာကြီးမြင့်တက်လာတာကိုခံစားနေရတဲ့အတွက်အပူရှောင်တဲ့အနေနဲ့စမ်းကြောင်းလိုမျိုးအပန်းဖြစ်နေရလေးတွေကိုသွားဖို့အတွက်စိတ်အတည်တပြင်ပြလာခဲ့ကြပါတယ်ဒါကြောင့်မို့လို့ကလေးတွေအနေနဲ့လည်းရေကူးလို့ရအောင်ရေစိမ်လို့ရအောင်လို့လူကြီးတွေအနေနဲ့လည်းသူတို့ကိုလိုက်ပို့တဲ့အနေနဲ့ခရက်ချောင်းလေးကိုပဲထွက်လာပြခဲ့တာပေါ့ကြီးရွာလေးတွေဖြစ်တာနဲ့ညီနေရာတွေဖြစ်တာကြောင့်ပူချိန်များတဲ့အတွက်လမ်းသွားလမ်းလာတိတ်မရှိကြတာကိုလည်းသတိထားမိပါတယ်ဒါကြောင့်မို့လို့ဆိုင်ကယ်မောင်းရတဲ့အခါမှာလည်းလမ်းကျက်တာမျိုးရှုပ်ထွေးနေတာမျိုးတိတ်မရှိခဲ့ပါဘူးတကယ်တမ်းမှာတော့ Suzuki Volti ဆိုင်ကယ်လေးတွေရဲ့ထိုင်ကုန်လေးတွေကလူ2ယောက်စာလောက်ကလွင်ထပ်ပြီးအပူတင်စီးဖို့အဆင်မပြေတဲ့အခြေအနေပါဒါပေမဲ့ကလေးရွယ်တယောက်လောက်ကိုထပ်တင်ရင်တော့တိတ်ကြီးမသိတာလောက်ပါအခုခရီးမှာတော့ကလေး3ယောက်လူကြီး2ယောက်ဖြစ်တာကြောင့်ရွာလမ်းတွေဖြစ်တဲ့အတွက်လိုင်းတွေကလည်းများ slow down တွေကလည်းရှိတဲ့အတွက်နောက်ဖောက်နေငယ်ဆောက်တဲ့အခြေအနေကိုခဏခဏကြုံတွေ့ရတယ်လို့မျိုးဖင်နန်ကုန်တိုးတဲ့အခြေအနေမှာလူကြီး2ယောက်ကလေး3ယောက်စီးရတဲ့အတွက်ကြက်ညက်နေတဲ့တံကိုလည်းပြီးခတ်ပြီးစီးကြရပါဒါကလည်းပဲဆိုင်ကယ်ပဲရှိတဲ့မိသားစုတွေအနေနဲ့အများတန်းကြုံတွေ့နေရတဲ့ကိစ္စတစ်ခုဖြစ်ပါတယ်ဘလို့ပဲဖြစ်ဖြစ်ကိုမိသားတက်တိုက်ဝင်သွားတဲ့ခရီးမို့လို့အားလုံးကကြော်ကြပါရွာလန်းနေမို့ slow down တွေကများခွေးတွေကများတာကြောင့်ကိုမှလည်း900ဝိန်းနဲ့ဆိုတော့ဆိုင်ကယ်ကိုတတိကြီးကြီးနဲ့ထိမ်းမောင်းခဲ့ရပါဆိုင်ကယ်မောင်းရတဲ့အရာသာကိုအပြေးအဝမခံစားခဲ့ရပေမဲ့လည်းမိသားစုနဲ့အတူသွားတဲ့ခရီးမို့ကျင်းနေမိပါလားဘီလင်းကနေတနင်္ဂနွေကျော်လောက်မောင်းပြီးတဲ့နောက်မှာတော့ကြိုက်ထုံမျိုးတွေကိုစတင်ရောက်ရှိခဲ့ပါမွန်လဲချိန်ဖြစ်တာကြောင့်လည်းပေါ်ပူအောက်ပူတဲ့အချိန်ရဲ့ဆိုင်ကယ်အင်ဂျင်ကထွက်တဲ့အချိန်နဲ့အတော်လေးပူနေတာကိုတိတိတတ်တာခံစားနေရပါတယ်ဒါကြောင့်ခရီးတစ်ထောင်နာပြီးကြိုက်ထုံမျိုးတွေမှာစားစရာတောက်စရာလေးတွေဝင်ဝယ်ပြီးခဏအမောပန်းဖြည့်ခဲ့ကြပါအဲ့ဒီနောက်ကြိုက်ထုံမျိုးတွေကနေဖြတ်ထွက်ပြီးကြိုက်ထီယိုလန်တိုင်းဆက်လက်မောင်းနေကြပါလမ်းကလည်းကျဲဖျားဘူးခရီးသွားတွေကလည်းနဲနေတာကြောင့်တော်လေးကိုလမ်းရှင်းနေတဲ့အတွက်ဆိုင်ကယ်မောင်းရတာအမတန်မှအရသာရှိပါတယ်ကြိုက်ထီယိုသွားတဲ့လမ်းကိုရောက်တယ်ဆိုရင်လည်းကြိုက်ထီယိုတောင်ပေါ်တက်ချင်စိတ်တွေကလည်းတဖွာဖွာဖြစ်ထွန်းပေါ်ပေါက်မှုပြုလာပြန်ပါတယ်ဒါပေမဲ့လည်းအစီအစဉ်မရှိပဲထွက်လာခဲ့တာကြောင့်ကရက်ချောင်းသာဆက်လက်ဦးတည်မောင်းနှင်လာကြပါတယ်ကြိုက်ထူမျိုးတွေကနေမိနစ်20အစိတ်လောက်မောင်းလာပြီးချိန်မှာတော့ကျွန်တော်တို့ဟာကြိုက်ထီယိုတောင်ကြီးဖြစ်တဲ့ကမွန်စခန်းကို
ရောက်ရှိလာခဲ့ကြပါတော့တယ်ဒါပေမဲ့ကျွန်တော်တို့တကယ်သွားကျင်တဲ့ကရက်ချောင်းရွာလေးကိုရောက်ဖို့ကတော့ကမွတ်စကန်ကနေနောက်ထပ်9မိနစ်လောက်ဆက်လက်အောင်းနေရပါသေးတယ်ကရက်ချောင်းအဝင်လမ်းမှာတော့ကျိုက်ထီယိုတောင်ပေါ်ကဆင်းလာတဲ့ဖျားဘူးတွေအနေနဲ့အပူချိန်မြင့်မားနေတဲ့အချိန်မှာကလေးတွေမိသားစုတွေအပန်းဖြေဖို့အတွက်ကရက်ချောင်းရဲ့အလွန်မှာရှိတဲ့စောင်းတန်ကြီးရေတကွန်ကိုတွားရောက်အပန်းဖြေပြီးပြန်လာနေကြတာကိုလည်းတွေ့မြင်ရပါတယ်ကရက်ချောင်းကတော့နေရာဒီဖြစ်တာကြောင့်မိုးရသည်လိုမျိုးရေစီးမတန်တော့ပဲအနှဲငယ်စီးနေတဲ့ရေကကြောက်တုံလေးတွေနဲ့တမန်ပိတ်ထားပြီးတော့ရေနေအောင်လှုပ်ထားကြတာကိုလည်းတွေ့ရပါတယ်ကတက်ချောင်းတရားပေါ်ရောက်တဲ့ဆိုရင်လည်းချောင်းဘေးတစ်လျှောက်တီဆောက်ထားကြတဲ့ဆိုင်တန်းလေးတွေကနေတကြံတချင်းတန်လေးတွေပြန်လွှင့်နေတာကိုလည်းကြားနေရပါပြီကျွန်တော်တို့ရောက်ချိန်ဟာဘုံလေးချိန်ဖြစ်နေတာကြောင့်နေရလည်းအရန်ကိုပူနေပါတယ်ဒါကြောင့်ရေရောက်ချင်းမှာခဏတစ်ဖြုတ်အမောပန်းဖြေအနားယူခဲ့ကြပါတယ်ကရက်ချောင်းရောက်ပြီးနောက်ထိတ်ဆုံးမှရှိတဲ့ထိုင်နေကြအသီးဆိုင်လေးမှာပဲထိုင်ပြခဲ့ကြပါဟုတ်လားဟုတ်တယ်အော်မပြောဘူးသူတို့ပဲရှိပါသေးတယ်ပြည့်မြဲပဲရှိနေတာကြကဲအခုကတော့ကျိုက်ထူကျိုက်ထီယိုတောင်ကြီးမှာရှိတဲ့ကရက်ချောင်းကိုရောက်နေပါတယ်ရေကတော့ဒီဘိုင်းဆိုတော့တည့်ရတိုင်းမှာရေကတော့နေတယ်ဒါပေမဲ့ကလေးတွေစိန်လို့ရရတယ်ခဏနားလိုက်အောင်ခုမှကြောက်တဲ့အတွက်ပူရှာမှကြောက်လို့ရေရတော့နေတဲ့ရနေကလေးတွေရေစိမ်မို့လာတော့ကြဒါပဲပြောဘာပြောဒီချင်တော့ရေလေးရှိတာနဲ့တဲ့ကျေးဇူးတင်ရမယ်ကရက်ချောင်းရတော့ဘေးသွားတရိရတယ်ဆိုတော့ဒီဂျီနာအောင်မြင်တာသွားပြီးတရိရတယ်အမြင်တာမှာဆိုတော့တလားတစ်ခါလောက်ရောက်တယ်အမြင်တာဒီမှာတော့ကရက်ချောင်းကတော့မရောက်တာ2နှစ်လောက်မရတော့2နှစ်လောက်2နှစ်3နှစ်လောက်ကြာပါပြီမြစ်ကြီးနာရောက်လိုက်ရန်ကုန်ရောက်လိုက်ဆိုတော့အခုမှပြန်ရောက်ဖြစ်တာတကြံနာနီးပြီးဆိုတော့တကြံတချင်းနေဖွင့်ဆောတော့ဒီဘက်မှာဂီတာဝိုင်းနေပြန်လို့ပြီဟိုရောက်တာလည်းနောက်ကျပါလေတော်တော်များတော့သူတို့ကြိုက်ထီယိုကဆင်းလာတဲ့သူတွေဒီဝင်စိတ်မျိုးပြန်ကြဒီမှာကတော့တိတ်ထထူတော့မရဘူးအေးတွေရတယ်ဘီယာပလင်းတွေဘူးတွေရတယ်အတုပ်ကလေးတွေရမယ်လက်ဖက်ထမင်းတို့ပါတာမျိုးလေးတော့ရတယ်ဘယ်လိုမျိုးဘီယာဆိုင်အကြီးတွေအဲ့ဒါမျိုးတော့မရှိဘူးဘာပြောဒီချက်စိတ်ပြလဲပြောက်သဘောလောက်ပါပဲခဏနေမှရေကူတော့မယ်ဘိုက်ဖြိလိုက်ဆွဲလုံးလေးတွေကျွန်တော်ရဲ့ဆွဲလုံးလေးတွေဒီမှာဆွဲလုံးလေးတွေလည်းပါပါတယ်အချင်းမင်းမြတ်ကြီးကပါတယ်စားနေလေရှင်မင်းမြတ်ကြီးကရိုမီယိုရှင်မင်းမြတ်ကြီးကပါတယ်စားနေလေရိုမီယိုရိုမီယိုကဟင်းကြိုသားဖို့လားရိုမီယိုဟင်းကြိုသားဖို့လားတတဲ့ချောင်းတစ်ခါမရဘူးကူပြောင်းစားတကူလေးမှာဟာရေကူတော်တော်လေးရေကူဟာလားဟုတ်တယ်လေသူ့အတူကိုနဲ့ဟာမင်းတို့အတင်လိုက်ဆိုရတယ်စောင်းတန်ကြီးဖွင့်လာတယ်ထင်တာပဲကားတွေတော့ရွာတွေကကားရလားစောင်းတန်ကြီးကပြန်တဲ့ကားရလားဒီကပဲပြန်တဲ့ကားရလားမသိဒီဆင်းလိုက်အောင်ပါကလေးတွေနဲ့တူတူရေကူးလိုက်အောင်ပါရိုမင်းသားရှောင်းလီရေကူးလိုက်အောင်စပီကင်မရာနဲ့ဆွဲနေတယ်သမီးရဲ့တ
ခေါင်းဝိရှုံကောင်လေးကတွေ့မှုချင်းတဲ့ည7 နာရီကျော်တဲ့အခါလူတဲ့လက်ကားတွေရှုပ်လို့ပဲတယ်ပါတန်းတော့ကျုံကြလိုက်ပါကျုံကြလိုက်ပါခွေးခွေးပြောသူသွားတယ်လွတ်လိုက်သမီးပြောတာဟောကြားတယ်ပဲသူမတက်ရက်လို့ရတယ်ဟဲ့ Hello အဲ့သမီးမတက်တာဗျာ လာကတော့ ဟဲ့ဖိုင်အခုရရှိနေတာ လက်တီအမဘာတူလဲတက်စီကိုတောင်းချင်ဟမ် ကြိုက်ဖြူတောင်ကြီးက ကမောစခန်း ကမောစခန်းနာကကနဆောင်ရဖြစ်ပါနဲ့ ကမောစခန်းနာကကရက်ချောင်းကရက်ချောင်းပြေးရတာကရက်ချောင်းရေတကွန်လားစမ်းကြောင်းလားမိုးရဲဆိုရင်တော့ရေတကွန်မအလဲကွင်းကြီးအဲ့လိုတောင်းဝင်လာယူပါတောင်းယူလေဟုတ်ပြီတကွင်းမယူမယ် လာဘောစီမဲ့ရှင်မလာလာတော့ဗီဒီယိုရနေတယ်လာဟုတ်တယ်အဲ့ကြောင့်လာ မတ်ဒါတမီးနဲ့ကွဲလိုက်ရတယ်ဟမ်သူနဲ့နေရရတယ်မကွဲမလို့အဲ့လေကြာလို့ကြောက်တယ် ဘောစီရဲ့ဒီတာဖာနေလီလောဟဲ့ ပြထားပါ ဒီတာဖာနေလီလောဟဲ့ဘုမဗီဒီယိုရနေဟဲ့အားတတာပဲလားဟာ အမဒီဝိုင်း အခြေကိုရလာပြီဒီကြီးလည်းကြီးတယ်ကောက်ဖို့တူကောက်ဖို့ဟေးကာရိုမီယိုလေးဆိုင်ပြီးတော့လည်းလေးပြောတယ်အေးဟာအခြေမင်းလေးစီး ဘယ်စားရမှာလဲ အော်လေးနည်းနည်းလေးဆိုင်ပြီးတော့နည်းနည်း 来了没？你跑过来拉着你摩托车来。那你也不来了？ ဟေးဒီကြီးအတတာပြောလိုက်ပါတတာ 来不？ တတာပြောလိုက်တတာ Frankis Frankis Wi-Fi Wi-Fi တော့ဖြစ်တယ် Hi-Fi ကပြန်มาပြီပြန်มาပြီ那是我瞧吧。 တက်တာဗမန်ကရက်ချောင်းရေကဲချမောင်ယူဆိုလားဖာဆိုလားဝယ်အောင်ပဲပြန်လမ်းမှာတော့ကျွန်တော်တို့မိသားစုကကျိုက်ထုမျိုးနယ်မှာထိုင်တော်မူရုပ်ပွားတော့ဝင်ရောက်ဖွံ့ဖြိုးခဲ့ကြပါတော့အခုတွေ့နေရတဲ့မဟုတ်ဦးရကျိုက်ထီကိုသွားတဲ့ဘက်ကနေချိုးဝင်ရတဲ့မိပဲဖြစ်ပါတာထိုင်တော်မူရုပ်ပွားတော်မြတ်ကြီးကိုဖုံးမြင်ရတဲ့မြင်ကွင်းကြောင့်လူတချို့အလှတက်ဖို့ရနေကြတာကိုတွေ့ရပါတယ်ဒါကြောင့်ပဲကျွန်တော်မိသားစုတွေလည်းအကယ်ခဏရက်ပြီးမှတ်တရဆင်ရခဲ့ကြပါတယ်တကယ်တော့မဟုတ်ဦးကနေဖျားတော်တိဒါရမယ်ဆိုတော့9မိနစ်လောက်တောင်မဟုတ်ကိုကြီးရောရဲ့မမကြီးရောရဲ့
မရသွားခိုင်းလို့မရနဲ့ပြင်ပါရဒီလိုရဲ့ဆိုင်ကြတဲ့သူတွေဒါဖះရင်မြင်မလို့ဒရိုက်မောင်းတက်လို့ရဖះဘူးကားတွေနဲ့လာတဲ့သူတွေတောင်ကြီးမှာရက်ပြီးသူတို့ရဲ့တားလေးတွေနဲ့တက်ကြရပါတယ်မောင်းတက်ရတယ်ဆိုရင်အချိန်ကြာကြီးမောင်းလို့မဟုတ်ပဲတောင်ကျိုးလေးတချို့တောင်တစ်ခုကိုသာတက်ရတဲ့တောင်တက်လန်လေးရေးပါတယ်ဆိုင်ကြီးထဲမှာလူ9ယောက်ကြက်ထိုင်စီးထိုင်စီးမဲ့လဲခလီတော့လေးတဘာဝအခုလိုခရီးသွားနေရတာကိုပဲပျော်ရွှင်ကျဉ်းနေကြပုံရပါတယ်ဆရာမလို့ပါ မမလည်းမရိုက်ပါလားတိုက်ကြည့်ဟုတ်တယ်ဟုတ်ဒီဒီတိုက်ကြည့်ရလားဒီဒီဒါရရှိခိုးနေကြတူပဲလေဟိုဘကလည်းဒီပေါ့ဒါကဒီထိုင်တော်မူစေတော်ဖျားကြီးအတွက်အဓိကမတီးရဲ့အလှရှင်ဟိုသိဟိုကကြိုက်ထိုးရလားဘယ်ကနေလဲမသိဘူးနော်ဖျားရကကြီးဥတင်ပဲဖျားရကမကြီးတော့အုံးမြင့်တို့ရဲ့အလှပါဒီထိုင်တော်မူဖျားကြီးရဲ့ဒီရှိတယ်ဟေးဘာရီအော်လဲရှင်မမြရဲ့ဟဲ့သာရှင်မမြရဲ့ဒီလာမယ်ဟဲ့တို့သွားတော့မယ်လာဒီဘက်လာအေးရှင်ဦးတော်မလေးလိမ်မာလိုက်တဲ့ခလေးအေးလာပြပြနဲ့သွားမယ်မြတ်ဗုဒ္ဓကြီးမြစ်စီမခကြီးစဉ်တဲ့ဒီကဆရာတော်တွေတွားခဲ့တဲ့နေရာဒေသတွေကိုရခဲ့တာလားဒါမှမဟုတ်ငကိုရှိရင်ဆိုဓာတ်ပုံတွေကိုကော်ပီယူရတာလားတော့မသိဘူးဒုက္ခရစရိယာအကျင့်တော်မူရာဥရဝေလာတော်နဲ့တောင်းတဲ့ဒါတွေကကျမ်းဂန်မှာပဲဖတ်ပြီးတော့တကယ်လည်းမမြင်ဘူးသေးဘူးလက်ရှိဘဝမှာလည်းကျွန်တော်တို့မရဘူးသေးဘူးရဖို့လည်းစီစဉ်ရှိမရှိမသိသေးဘူးဒါပေမဲ့ပါပဲပြောဒီလိုဓာတ်ပုံတွေမြင်ရတော့လည်းရောက်ဘူးချင်းစိတ်တော့ရှိတယ်နော်။သွားချင်းစိတ်တော့ရှိတယ်။ဒါကဗုဒ္ဓဂယာနဲ့ပတ်သက်တဲ့ဓာတ်ပုံပြကမ်းမှာအဲ့လိုမအောင်ဖျားစီဒီပရဝုံထဲမှာဆူဆူညံညံမလုပ်ရပါဒီများတွေဖျားရှိခိုးနေပါတယ်တရားထိုင်နေပါတယ်အနောက်ရှက်ဖြစ်အောင်မလုပ်ရပါဘူးဆရာတို့အေးဟုတ်တယ်ဓာတ်ပုံလေဟုတ်တယ်အဲ့ဒါကားနဲ့လာတဲ့သူတွေကတောင်ပေါ်ကားနဲ့မပေးတတ်ဘူးပေးတတ်တဲ့အတွက်အဲ့လိုကားလေးတွေစီးရတယ်ဆိုင်ကယ်နဲ့သူတွေကတော့ဒါရိုက်တက်လို့ရတယ်အဲ့ဒါဖရာရဲ့နောက်ကျော်ထိုင်တော်မူစီထိုင်တော်မူရုပ်ပွားတော်ရဲ့နောက်ကျော်မြင်ရတာဖြစ်ပါတယ်ဒီကြိုက်ထုံမှာနောက်ပိုင်းတိဆောက်တဲ့လက်ရတွေကတော့နည်းနည်းအိန္ဒိယဆန်တယ်လို့တော့ကျွန်တော်မြင်တယ်ကျွန်တော်လည်းသိကြည့်တော့သိချာမသိဘူးဒါပေမဲ့မြန်မာမြင်နေကြပုံစံမျိုးတော့မဟုတ်ဘူးလက်ရမျိုးတော့မဟုတ်ဘူးအိန္ဒိယကျွန်တော်တို့ဟိန္ဒူဘုရားကျောင်းတွေမှာတွေ့ရတဲ့လက်ရမျိုးတွေအဲ့ဒီပုံအဲ့ဒီဒီဇိုင်းဆက်ဆန်တွေတွေ့ရတာပေါ့ဆရာတော်ကြိုဆိုဖို့ကရင်တော့အဲ့မှာအမျိုးတွေတွေ့ပြီဒီမှာအမျိုးတွေဆရာတော်ဘွဲရစိတ်တော်ရဆရာတော်ကြိုဆိုဖို့မျိုးကနေမှာ
ဒါတော့ပွဲတစ်စိတ်တော်ရဆရာတော်ဘုရားကြီးကိုကြိုဆိုဖို့စောင့်နေကြတဲ့ဆရာလေးတွေနဲ့ကိုရင်ဦးစင်းနေဖြစ်ပါတယ်ကိုရင်လေးတွေအများကြီးပဲဆရာလေးတွေလည်းအများကြီးပဲရေသားမယ်ဒီမှာရေအိုးစင်ရေအေးလေးတွေတောက်မယ်ကြိုက်တဲ့ရေအိုးစင်ကိုတောက်ပါရှင်မင်းမြတ်ရေသားမယ်ဒီမှာရေသားမယ်ရေအေးလေးတောက်မယ်ရှင်မင်းမြတ်ရေခတ်လိုက်သမီးရှင်မင်းမြတ်လည်းရေသားမှာသက်ရေသားမှာတောင်တက်ကားလေးတွေထိုင်တော်မူရဲ့အနောက်ကျော်အနောက်ပေါင်းနဲ့ဝင်มาဖြစ်ပါတယ်ထိုင်တော်မူစီတော်အနီးကပ်မြင်ရတာဖြစ်ပါတယ်ဘီလင်းကီလာတာကြိုက်ထိုတောင်မော်ရှုခင်းမြင်ငွေနေဖြစ်ပါတယ်သူ့မိတွေနဲ့မနေရလို့ပျော်နေတဲ့ကလေးတရားရဲ့ပုံဖြစ်ပါတယ်ဒါကတော့ဒီဘက်ညာဘက်ကတော့ကြိုက်ထိုမျိုးရဲ့ရှုခင်းကိုအပေါ်စီကမြင်ရတာဖြစ်ပါတယ်ဒီဘက်ကတော့ကြိုက်ထိုအတွင်းလမ်းခေါ်မလားအဲ့ဒီကနေတော့ကျွန်တော်တို့ဘီလင်းကီလာသားတောင်တွေကိုမြင်ရတဲ့ရှုခင်းဖြစ်ပါတယ်ဟိုဘက်ဆက်သွားရင်တော့ဟိုဘက်ကဘီလင်းမျိုးကြီးဖြစ်ပါတယ်ဒါကတော့မော်လမြိုင်နဲ့ဘီလင်းကလေးတွေကိုကြိုက်ထိုမျိုးတွေကထိုင်တော်မူစီတော်မှာမြင်နေရတဲ့ပုံဖြစ်ပါတယ်ရှင်မမြတ်ကြီးလဲလမ်းချောင်းမှာဖြစ်ပါတယ်ကြွေပြားတွေပူပါတယ်ကြွေပြားတွေကဒီကြွေပြားမပူပါဘူးလာပြန်လာပြီတို့ဘီလင်းပြန်တော့မယ်လာမိုးချုံမောက်တော့မယ်တသားတို့နှစ်ယောက်လာတော့ဟေးဒါကြိုက်ထူထိုင်တော်မူစီတော်ကြီးပါမရသေးဘူးဒါအခုဘီလင်းပြန်ရတယ်ဘီလင်းမှာဆရာတော်ရဲ့ဘီလင်းဆရာတော်ရဲ့ဝေးရတဲ့ဆရာတော်ရဲ့ဘုံကျူကျိုးဆိုပွဲအထိမ်းအမှတ်နဲ့တူမွေးရဲ့အဲ့ဒီပွဲဖြစ်ပါတယ်အမှသတိတာလည်းစားနေပါတယ်မင်္ဂလာဟင်း6ကျော်7သားကျော်